ကိုစီတင်တစီမျိုးတော်ချန်နီယာနေကျူဆူလိုက်ပါရီဒီချန်နီယာနေပရိသတ်များအတွက်၆ချားဝယ်ရာပရလောကဇလန်းကောင်းတွေကိုတင်ဆက်ပေးနေပါရီဒီနေ့မှာတော့စာရေးဆရာသူရင်ဝင်းစော်ရဲ့ငရေရအပြန်ဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာပါဟုတ်ကဲ့ဇလန်းလေးမစတင်ခင်မှာတော့ကျမတို့ရဲ့ channel ကို like and subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်ရှင်နိုင်တက်ကအရက်မူးလာရင်သွေးနေနေဆိုတယ်သူကမူးနေတဲ့အချိန်ဆိုရင်ပြဿနာရှာဖို့ပဲချောင်းနေတာအရက်တောက်ပြီးမူးလာရင်တော့ရက်ရွာကိုပတ်စေတယ်လူတကာကိုပြဿနာရှာတယ်ဒါကသူ့ရဲ့ပုံမှန်လုပ်နေကြလို့မူးပြီးပြဿနာရှာလို့မိဘတွေကလိုက်ရှင်းရတာလေအချိန်ချင်းအခါခါပဲဒါပေမဲ့မတော့မမူးတဲ့အချိန်ကြပြန်တော့လေအဲ့လိုမဟုတ်ပြန်သူကအရက်မူးနေတဲ့အချိန်မှသာတွေ့ရလူကိုအော်ဆဲပြီးပြဿနာရှာပြီးမယ်မမူးမတော့တဲ့အချိန်ဆိုရင်တော့အပြောချိုသလားမမီးနဲ့တော်ယုံလူတော်သူ့လိုမပြောတတ်ဘူးမူးလာပြီဆိုရင်တော့စားပြီးပြီလားလူတော်တော့မမီးနဲ့ငါ့ဘာသာကစားစားမစားစားမင်းပူပါလားဆိုပြီးရန်တွေ့လို့တာပဲအဲ့ဒါကြောင့်နိုင်သက်မူးလာရင်လူတွေကစကားဆက်မပြောကြတော့ဘူးနိုင်သက်ကအရက်ကြိုက်တဲ့လောက်အလုတ်ကိုလည်းလက်ကြောတင်းအောင်မလုပ်ဘူးမိဘစီကပတ်စံတောင်းလိုက်တောက်လိုက်နဲ့တောက်စားပျော်ပါပြီးတော့အချိန်တွေကုန်နေတော့တာပဲ။ तू ကတောက်စားတာလွှဲပြီးတော့ကျန်တာဘာမှမစင်စားဘူး။တောက်မယ်စားမယ်ပျော်မယ်ပါမယ်ဒါပဲတည်ရ။ဘဝရှည်ရည်လည်းမစင်စားဘူး။ตาရည်နာရည်လည်းမသိဘူး။ဘာရည်ရွယ်ချက်မှလည်းမရှိဘူး။အဲ့ဒါကြောင့်အသက်30နှစ်အထိမိမမရသေးဘူး။မိမရှာတာမရတာလေ तू စိတ်မဝင်စားပါဘူး။ तू ကတောက်စားပြီးလွတ်လွတ်လပ်လပ်နေရရင်ဖြစ်ပြီ။ပေါ့ပေါ့နေပေါ့ပေါ့စားပေါ့ပေါ့တွေးဒါကသူ့ရဲ့နေထိုင်ပုံတွေပဲပေါ့။ဒါပေမဲ့ तू ကအရက်တာတောက်တာမိဘကိုကြတော့ယူသေးတယ်မိဘကိုဆိုကလန်ကဆန်ပြတော့မှမပြောဘူးမူးပြီဆိုရင်လည်းမိဘနာကိုတိတ်မသွားတော့ तू ကမတောက်တဲ့အချိန်ဆိုရင်မိဘတွေကိုအမျက်နှိမ့်နှင်းပေးတတ်တယ်မိဘချိုးဖို့ရေဆူလဲခတ်ပြီးမိဘတွေအဝိစားဆိုရင်လည်းအားရင်အားတယ်လို့ရှော့ပေးတတ်တယ်မိဘကိုအာခံပြောတာလည်းမရှိဘူးအဲ့ဒါကြောင့်မိဘတွေကနိုင်သက်ကိုဆဲဆူတာတွေတိတ်မရှိဘူးအလွန်ကြမတောက်ဖို့ပြောဆိုဆုံးမတာပဲရှိတယ်မိဘတွေကလည်းစီးပွားရေးပြည်နေတာကိုနိုင်သက်မူးလုံးသာတွေးဆိုတာပါမတောက်စားတဲ့အချိန်ဆိုရင်အဲ့ဒီလိုမဟုတ်ဘူးဒါတော့ရွာသားတွေကသိတယ်သူ့အကျင့်တွေကိုကိုယ့်ရမှာရွာသားအချင်းချင်းသိကြလို့ပြဿနာမရှိပေမဲ့တခြားရွာသားနေကြတော့ပြဿနာတွေဖြစ်ကုန်ရောတခြားရွာကိုရောက်လာတဲ့ဧည့်သည်တယောက်ကိုနိုင်သက်ကပြဿနာရှာလို့ထိုးကြိတ်တာတွေဖြစ်ဘူးတယ်အဲ့ဒီဧည့်သည်ကနိုင်သက်တို့ရွာကောင်မလေးတယောက်ကိုကြိုက်နေတဲ့လူပြိုလေးတယောက်ပေါ့သူကအဲ့ဒီကောင်မလေးကိုလာလာပိုးတာအဲ့ဒါကိုနိုင်သက်ကမူးမူးနဲ့ပြဿနာသွားရှာတယ်သူတို့ရွာမင်းကလေးတွေကိုတခြားရွာလူကမပိုးပန်းရဘူးဘာညာနဲ့ပေါ့နိုင်သက်ကအဲ့လိုမဆိုင်တာတွေရှောက်ပြုံးယူနေတယ်မဟုတ်ဘူးလက်ပါပါလာတယ်အဲ့ဒါနဲ့ဟိုကလည်းတီးမခံနိုင်တော့ဖြစ်ကြတော့တာပဲဒါပေမဲ့ဘာမှလည်းမဟုတ်ပါဘူးနိုင်သက်အမှုပြေသွားတော့အဲ့ဒီကောင်လေးကိုတွားတောင်းတောင်းပန်လိုက်သေးပြီးတော့သူကိုယ်တိုင်အောင်သွေးပေးလိုက်လို့ညားသွားကြလျောနိုင်သက်ဆိုတဲ့သူကအဲ့ဒီလိုပဲသူကအရက်လေးများဝင်သွားရင်တော့ဘာမှမစင်စမ်းမထိန်ချုပ်တော့ပြောချင်ရပြောလှုပ်ချင်တာလှုပ်တော့တာပဲတနည်းကလေရွာကိုလူနှစ်ယောက်နွားဝယ်ဖို့ရောက်လာတယ်။သူတို့ကအောင်ထူးရဲ့အသည့်တွေနမယတာတူးနဲ့တာဆူးတဲ့နွားစုံစမ်းရင်အောင်ထူးစီဝင်လာကြတာ။တာတူးတို့ညီကိုကနွားဝယ်ပြီးဘင်္ဂလားပို့နေတဲ့သူတွေ။သူတို့ရသမျှနွားတွေကိုဝယ်တယ်။ပြီးရင်ဘင်္ဂလားကိုပို့တယ်။သူတို့ညီကိုကနယ်လှည့်ပြီးသွားနေတဲ့သူတွေ။နည်းနည်းတော့စားရှိတယ်။တာတူးတို့ညီကိုကအောင်ထူးနဲ့ရွာထဲကနွားရှိတဲ့အိမ်တွေကိုလိုက်ကြည့်ကြရင်နိုင်သက်နဲ့စုံကြရော။နိုင်သက်ကမူးမူးနဲ့ကိုယ်သွေးနဲ့လှမ်းထွေးလိုက်တာ။အောင်ထူးနဲ့တွားနေတဲ့တာတူးတို့ပေးချမ်းကုန်ရောဟဲ့အောင်နိုင်သက်ကွန်းသူကိုကြည့်ထွေးလေကွာဒီမှာဧည့်သည်တွေပေးကုန်ပြီအောင်ထူးကဧည့်သည်တွေကိုအားနာသွားပြီးတော့နိုင်သက်ကိုလှမ်းဟောင်းလိုက်တယ်နိုင်သက်ကမတောင်းမန်တဲ့အပြင်သူ့ရဲ့ဗီဇအတိုင်းဧည့်သည်ညောက်ကိုမကျေနပ်ဘူးလားဘာညာနဲ့ပြဿနာရှာလေရောမကျေနပ်ဝမ်းဝမ်းဆွဲလို့ရရင်နော်ဝမ်းဝမ်းတွေမဟုတ်တူဝမ်းလည်းဆွဲလို့ရရင်နိုင်သက်ကအဲ့လိုမျိုးအိုကြီးဟစ်ကျလုံနေတယ်တာတူးတို့ကတော့ဘာမှပြန်မပြောဘူးနိုင်သက်ကိုခက်စိမ့်စိမ့်ပဲကြည့်နေတယ်အဲ့ဒါနဲ့အကြောင်းသိတဲ့အောင်ထူးကနိုင်သက်ကိုပြောမရတာနဲ့တာတူးတို့ညီကိုပဲဆွဲခေါ်ထွက်သွားတယ်။ဒါပေမဲ့တာတူးတို့ညီကိုကတော့နိုင်သက်အပေါ်တော်တော်ဒေါသဖြစ်သွားပုံရှားတယ်။ဒီကောင်ကဘာလဲ။လမ်းမှာမကျေနပ်တဲ့လေတံနဲ့မေးလာတယ်။ဘာမှမဟုတ်ပါဘူးကိုရ။ငမူးကောင်ပါ။ငူးလို့ပြောနေတာ။အခုတော့စိတ်ထဲဘာမှထားမနေပါနဲ့။အောင်ထူးကနိုင်သက်ဘက်ကိုကာပြီးပြောလိုက်ပြီးမြင်တာတူးတို့ညီကိုနှစ်ယောက်ကတော့ကျေနပ်ပုံမပေါ်ဘူး။တာတူးနဲ့တာဆူကလူမိုက်စနည်းနည်းရှိတယ်။အဲ့လိုဖြစ်ပြီးတရက်နှစ်ရက်လောက်မှာတော့နိုင်သက်ကအမေနေမကောင်းဖြစ်လို့တပည့်ရွာဆေးစရာကိုသွားခေါ်ရတယ်။နိုင်သက်ဆေးစရာသွားခေါ်ရတာတာတူးတို့နေတဲ့ရွာမှာနိုင်သက်ကဆေးစရာသွားခေါ်ပြီးမှဆေးစရာတခြားရွာကိုသွားနေရလို့ထိုင်ဆောင်နေခဲ့ရတယ်။ဒါပေမဲ့ဆေးစရာညနေဆောင်တဲ့အချိန်ထိရောက်မလာဘူး။အဲ့ဒါနဲ့နိုင်သက်လည်းဆေးစရာရောက်လာရင်သူတို့ရွာကိုတစ်ချက်လာဖို့ဆေးစရာရဲ့မိမကိုမှားခဲ့ပြီးတော့ပြန်ခဲ့တယ်။သူပြန်လာချိန်ကညနေဆောင်နေပြီ။
นี่ยูยินรีบอยู่ได้แต่ไม่แค่ไหนเนี่ยนายตะก้าชาวขับตะตัวลีชาวไหลไอ้ลูกชาวไหลแล้วจะว่าชาวมารอที่เป็นนานี่ลูกเดียวทั่วลาเราตุยเลยไอ้ลูกอ่ะตาดูตาดูอ่ะที่เป็นนาทั่วลาบีนายตะกูจ้าไล่ดิหูดูข่าววันวันสวยอุปยอร์ไม่หมดละเสาร์เดียวมูนายตะจังตัวเลยตัวมูร้องอ่ะเปียวทาราอยู่เต็มมันมันมิวยากูลูกมันเนี่ยวิธีเนี่ยเฮียอ่ะคุณอ่ะจังจังจังลาเล่าหมดเนี่ยไม่ยากูอ่ะตีได้จะจังไม่เข็ดอ่ะงาตีอยู่อ่านาลู
lah. Jauh ini tak dua sih utuh lah. Nain tak kah lagi. Ha aku, eh ceno, nain tak kamyah. Sekarang semua mau piala ya. Tu ye nausiu. Tahun ni pimpin dece ajar kah lah ya. Biro mau jadual. Tu layai de tua, tasu. Tasu ah nain tak cobi. Layai bu naga ni sah ni. Eri cing lagi, nausiu nausiu lah ni. Nain tak ye nausiu. Aten kain thay tu caw ni jay cah lai dorabe. Tapi bilam tu, tapi sen-sen tak gak kuah. Mesti leh nau nau, ngaruh mau cium am hodo. Tapi leh tapi siro, ngaruh di bawah ni mah di lejar ni am muda. Tadi dulu ni kuah, nain tahu lambi usai tu mih tak gak tadi. Tadi dulu tua tawi kena jamaro, nain tak tahu. Tu ye kau tu dia terus terjani. Nain tahu kau tu yo lene juwi cilai de. Ni ye ni ye tu dia tu lama pejangan ni. Nain tahu tu kau tu dia lene tau ni ye cima. Naga ni, tiaw yang saya cini dulu kan salah ya lo, leh cilai do. Emily, bodoh. Nain dah elan dia online mi, nain dah tui la ya la, memai tiaw. Sebenar paya cahbio, tu seng cini ya. Nain dah caw caw ni, eri ni agani leh tua lai de. Nain dah tiaw lan xiao ye, lan ma amu amu to agang pelau niu tui ya le. Tu tui ya la, pungsan amu amu ne mi tui ya le peran loka tari. Tercua kan aku cima to kain bio, tercua pengli ye. Mekwa hao pa nidim yu, bongsan ma cha ne kan agu asay bai nui cha. Enju enja, lanju lanja ma, dui giya yu kao sa ni cha le. Tachua le pa ma ma sao, ngang ngay bia bia ne. Jau yu thay lang bu kao ne, yun sha tana bu kao ne, amyum yu to pra lo ka ta ria, niya da ka ma pi ni. Eri kao niya, nain ta gu chao tu chao, kai po lai tu lai, shai po lai tu lai ne, nain ta le chao chao ne chi u dea pi ro le. Pi mi pi ya pi yin, peo shao lu shao ma ma ti ro. Eri cing mabe, cing mabe tempo dia kain bio, lutein niaga nain tak nau show lai. Biro lego dia dapat suai kain bi, suai kau tua jari. Nain tak le turu kau yang nago, caw caw ni lai tua mi. Turu kau yang lai tua ini, lantas show mabe dua mian ni mian kuni ya, thailand caw caw siaru cibe. Tercua mi hong hong caw lau ni ni ama, mi lau ni caw luling kan sa ni ay. Tercua pasal dia, suai ciri ni cibi, petua asam abjad cib suai kani ay. Tachuwaro kwiri si ma gaipya jin kanyare. Tachuwaro si bu yu de ma ohi ni de. Eilu na jin lao miyay de doka sinyeri u kansa ni jare ete ma. Nain ta ye taupo taupa du le paare. Ati meisui li le paare. Nyin gwen ni u jibyo, nain ta diya jau lung lu chui piyami tisa sa do ni de. Lu ta yi niyao ka, nain ta gu, marana me shi u kho toa jare. Me lupo wa ma baari loke le. Nain ta chui piyami yo, pa phi lu piyama ma di piyan ni de. Tu lupo wa ma loke le, Kutu kau muriya, si lama si la, senjalu miao. Cai nai muiu ni kira. Aku mah nang dah jabio, nyai bah lelarore. Lupa warawa, makau nari cibio. Kau ne ati tangwi kari, siapa bula? Eh, megong adole, nain tama pi mesiu. Kau ne tangwi kasi pi bobo nini tata, muiu ni bio, ku bio larang ku mama mi pi niya. Me mah lupa warawa lokele kutu ri, bah tu ku mah mesiu suino. Te ure uta sen bio. Semua mien sekarang, nain tak dukulang tungtak tuarore. Pia pia, nain tak ye pasakan ni, mata sabu pia talu ni lore. Ailu pia talai doma, nain tak sa itu lema. Mibau nain ne begerari, miba cobo yeka begerari, miba awetriu show begerariu teriya tuare. Nain tak dia nyai bau jinge cari di wanda tuabio. Semua mien biar pia lade. Semua mien tu biara home house sese bima tu pia lu lade. Keke. Tu lupa jangan boleh jang. Miba bos ini nak cahbio, lupa jujur bukan risilu. Tiga miao tiu. Semua mi air lupa jang lagi do. Nain teh tu buat apa? Di lupa jang miao terkah mama jang tiu sura. Tiada yang lalu. Air ni lupa ini apa? Nain teh kau jang kolar. Air lupa kolar ye. Ngaya miao sama jang lamnya ikan yang ni ama. Turusha, ujang su sura lupa jang lalu. Nain teh adoli air otwar. Ujang su sura. Turun jangan mah, kau bukan lute luji wo. Siapa yang aju,
ပါသာကြီးပွဲရီဆိုရင်လေသူပဲဥဆောင်လာအဲ့လိုလိုကလက်ပြမရောက်ဖ ೇನೆ ငရဲ့ပြမှာတွေ့လိုက်ရလို့နိုင်တဲ့တော်တော်လေးအံ့ဩသွားတယ်ဦးလေးဒီလိုဘာလို့ရှောင်နေရလဲနိုင်တဲ့ကအော်ပြီးလမ်းမိလိုက်တယ်အဲ့ဒီအချိန်မှာဦးချာစွာမိဘုံချာပြေးထွက်လာတယ်သူတကောလုံးကမိရီဆွဲလောင်နေတယ်သူကနိုင်တဲ့ကိုအလင်းမြပြောလိုက်တယ်မောင်နိုင်တဲ့မင်းအိမ်ပြန်ရောက်ရင်ငါမိမဟုတ်ပြောပေးပါဘုံကြီးက
bian suwe tawi, mi wong neu suwe te lai jabyane. Ujazu mi tao lao ni de kanagune, pi twa la bi pio lai, ngaye taria bian ko tawa lai ne. Tu pio jinyari pio bi ma, nao te pi ma la robe, lao miya chingu sakhan di yaro de. Ha, ho ma nai tam ho bula. E ho de kwa, la jabyo nai tam ho di ma dwe vi. Ha, kao ma le tui ri, jai kan ta ra tine, te bi la ma tiu. ชัวตาตะชัวนายตะกูจีบิเตียวตะมิวเปียวหนีจ้าเลยตรัวนายตะเปลี่ยนเมียวโลไล่ช่าเนียซี้เสียตั้วขอราซี้เสียช่องลาไปเมนายตะกันช่องมะลาวจุ่งไหลชัวเอาตะแซ่ลุ่นไล่ผู้จุ่งไม่มาอูมาเก้บิอดีกองเปลี่ยนตั้วราจาบิหลุเปียวเลยเปียจุ่งกันฮู้เว้ยชัวลูนาซีตั้วเนียโลเนเนจาตั้วเลยเจ้าหยอกเจนดีลาเก้ดาเวซี้เสียจันลงอ่ะไอ้หลุเปียวไปเมอะกုံลงอ่ะนายตะกูตะเนียมาอะเย่วินต๊องเนียโลเวทินจ้าดา ญาณเนี่ยเตะที่ช่างมลารอมมามองทุบิชาจ้าโรเลยชาณีเนี่ยชัวตาริสุบจงช่องลาบิเตียวตะมิวเปียวหนีได้เฉยมาเวนายแต่ตริยาลาบิชัวตาริอยู่จ้องตองๆเนี่ยจี้หนีเลยนายแต่มิมาผิดตาเลยงารู้ไม่มีเหรอมล่ะคว่จ่อไล่กว่าดีกองชัวตาเตียวก็นายแต่เนี่ยขันนากูคว่บิโหแว่ดิเป่จ่อไล่เตอะนี่หลุลุตาอาจารย์ซีนี่ถั่วตั้วอ๋องโลเวโหไม่มีบาเลยจุ่ช่อเล้ตั้วราบะนายแต่ก็ปยัตนาเสร็จไม่ผิดเฉินโนราจอง ไอ้แจ็คขันยาเราไม่เปล่าเลยตัวนายแต่ยันนาเรามาอู้จ้าสู่เปล่าเลยแต่สการอยู่เว้ยจ้าอย่างนี้มีอะไรงาเขาบอกกันลูจีเลิกเหรอฮันพี่บ่าวไปกว่าป้าตาเย่ป่วยรู้อู้ซีอู้สองเลิกเตะสุราเลยอพยพเลิกไปเลิกเหรอวะหูจ้องดีจ้องจ้องพี่บีเอลูกันไล่ชาเร่เป็นเสียเนี่ยเนเนซีอยู่ตรงไล่เนี่ยแต่เดียร์เลนี่เกล้าชัวมาป่วยตะคุอลูตะคุเลิกไม่สวยจ้องอาพี่ซีดีงาเลยบีเอ็นเปลี่ยนปู่รับปู่ มาปูรามาปูอยู่ท้าไล่ตาไปโซนูประกันพิจารุสูไม่ติดมาตาอยู่ท้าไล่ตาบวกกว่าป้าตาอีจ้องพิจารุงาชาตรงเกเรงวยรีเล่ไม่ย้ายไปอะไรเจ้าลุงเตียมาปูหลังเนี่ยเงี้ยมีเหล่าเมียชิวงาแค่นี้อะไรไปงาไม่มาหูเปล่าไล่ป้ากว่างาชาวพุยเกเรอชาวีอากงลงเจ้าลู่ไล่ป้าจามาไม่เฮ้ยเลยอากงจ้ามีอลู่จันวีลงไล่ป้าลู่อู้จ้าสูเปล่าไล่เตะสการอยู่ตุไม่มาหูเปล่าไล่กามละ มาเปลี่ยวไปทายเองก็มาละนายแต่หุยเกวียแค่นี้เลยตู้ตัวเปลี่ยวลูกชายเนาะเข้าไปไม่ชอบยีนอ่ะเปลี่ยนแต่นะนายแต่เดียวเปลี่ยวเต็มเปลี่ยวเต็มเส้นสายนี่อู้จ้าสูเปลี่ยวอะไรเด็กสักการ์ตคงเปลี่ยนตรียาอะไรเปลี่ยนเลยไอ้น้าเพื่อนตัวใหญ่ไปเอามางามยุทธาเกจีตะไปต้องลงชีเออะไรจังว่าคู่ท่าอะไรไอ้เราพอวิพงศ์จีจ้าวเปลี่ยนลู่ไล่ลู่เปลี่ยวอะไรปากว่าไอ้นี่สักการ์ตรียาเรามาเปลี่ยวเมลูส่งเพื่อเช็ดชาอะไรด
ไอ้หลุดด้วยมีอ่ะเบียวบุมาเว้นพี่ตัวเปลี่ยนเลยนายแต่เดียวไอ้หลุดพยายามยาบีน้าส่งเนาะบาเบ้พี่เบียวเมลุส่งพี่ไล่ต่อเลยอุจจารสุยไม่มาเบียวบีไอ้น้าพักการเตะเป็นเอากูตู้จีไล่ต่อตะเคียนไปเจ็ดไปตรงลงด้วยยาเลยอุจจารสุยไม่มานายแต่เบียวเราส่งตัวไปอ่ะอุจจารสุมาไล่ทำยาอากงลงลบไปไล่เจไอ้ที่จะยาสาไปอ่ะนายแต่เลยเอเจมาเต่าโตมาเก้าเนี่ยเล่าดิวอาจารย์นายส่งลบไปอ่ะ ก้าวหน้าเรื่อยๆอาจารย์นายส่งพิโรยเนี่ยไปตู้บ่าวกงส่งสีเขียวเลยสแลนเลียร์ที่มาไว้ปีสองตัววิวน้าเซนปีเกล้าอารมณ์เมื่อนิดแต่เมื่อเรามีอารมณ์มีบารีน้าเซนปีเกล้าปริตรมีอารมณ์ใจสุดที่มาเลยใช่